င်္ဂလာပါမဟုတ်ကဲ့မင်္ဂလာပါအရင်တစ်ပတ်ကတော့အမကျွန်တော်တို့စီစဉ်မှာခေါင်းကပ်ရောဂါနဲ့ပတ်သက်တဲ့အကြောင်းများကိုအမရှင်းလင်းပြပြပြောတာကိုကျွန်တော်တို့ဒီ Facebook ပရိသတ်တီကလည်းစိတ်ဝင်စားရှိကြပါတယ်ဒါကြောင့်မို့လို့လည်းထပ်မံပြီးတော့မိကုံးလေးတွေကိုမိသားစုရှိတဲ့အတွက်ဒီတစ်ပတ်မှာလည်းအမဆက်လက်ပြီးတော့ဖြေကြားပြပါအောင်ပါဟုတ်ကဲ့ကျေးဇူးတင်ပါဟုတ်ကဲ့အရင်တစ်ပတ်မှာတော့အမခေါင်းကပ်ရောဂါနဲ့ပတ်သက်တဲ့အမျိုးအစားတွေရိုးရိုးခေါင်းကပ်ရောဂါရောဂါခံကြဖြစ်တဲ့ခေါင်းကပ်ရောဂါဆိုပြီးတော့အမျိုးအစားတွေခွဲပြီးတော့ရှင်းလင်းပြကြပါတာတွေ့ရှိရပါတယ်အဲဒီထဲမှာမှအရင်ဘက်ကဆိုရင်တော့စိတ်ဖိစီးမှုကြောင့်ဖြစ်တဲ့ခေါင်းကပ်ရောဂါ tension headache အကြောင်းကိုမှရှင်းလင်းပြကြပြောပါရစေဒီထဲမှာမှထပ်ပြီးတော့ပေါ့နော်ခေါင်းချမ်းကိုက်တဲ့ရောဂါရာသီလာတဲ့အချိန်မှာကိုက်တဲ့ခေါင်းကပ်ရောဂါဒါပြင်အုံနောက်မှာအကျိတ်ကြောင့်ဖြစ်တဲ့ခေါင်းကပ်ရောဂါဆိုပြီးတော့လည်းဒီဘက်ကအမျိုးအစားတွေခွဲကြပြီးွားတာကိုသိရပါတယ်ဒီထဲမှာမှလူတွေစိတ်ဝင်စားတဲ့နောက်ထပ်ယောဂတမျိုးဖြစ်တဲ့ခေါင်းချမ်းကိုက်တဲ့ယောဂ migraine ဆိုတဲ့ဟာလေးကိုလည်းထပ်မံပြီးတော့ရှင်းလင်းပြကြပြပါအောင်ပါဟုတ်ကဲ့အဲ့တော့အရင်တစ်ပတ်ကပြောသွားတဲ့ခေါင်းကပ်ယောဂအကြောင်းကိုဟိုနားထောင်ခဲ့တဲ့လူတွေလည်းရှိမယ်နားမထောင်ရသေးတဲ့လူတွေအတွက်လည်းအခြေခံပြောပြခြင်းတဲ့အချက်ကလေးကိုကျွန်မပြန်ပြောပြခြင်းပါတယ်အဲ့တော့ခေါင်းကပ်ယောဂဆိုလို့ရှိရင်ကျွန်မတို့ကအဓိကအဖြစ်ပေါ့နော်နှစ်မျိုးပေါ့ဟိုသိစေချင်ပါတယ်အဲ့ဒါကရိုးရိုးခေါင်းကပ်ယောဂနောက်တစ်ချက်ကကြတော့ယောဂအခန်းတစ်ခုခုကြဖြစ်တဲ့ခေါင်းကပ်ယောဂပေါ့နော်အဲ့တော့ရိုးရိုးခေါင်းကပ်ယောဂကအဓိပ္ပာယ်ကတော့ဗာလဲဆိုလို့ရှိရင်ခေါင်းတော့ကိုက်မယ်ဒါပေမဲ့ယောဂအခန်းမရှိတဲ့အတွက်စိုးရိမ်ရတဲ့ဟာစိတ်ပူရတဲ့ဟာမဟုတ်ဘူးပေါ့နော်အဲ့တော့ယောဂအခန်းကြောင့်ဖြစ်တဲ့ဟာတွေကတော့အခန်းယောဂအမျိုးမျိုးတွေကတော့ကျမတို့ဒီတတိယပိုင်းမှာဆက်ပြီးတော့ပြောပြသွားပေးဖို့အစီအစဉ်ရှိပါတယ်အဲ့တော့အခုဒီနေ့ဒုတိယပိုင်းအနေနဲ့ကြတော့မောင်လေးကုနာပြောတဲ့ခေါင်းကပ်ယောဂထဲမှာပထမဆုံးရှေ့တစ်ပတ်ကပြောသွားတဲ့ဟာဟိုကဖိစီးမှုကြောင့်ညာကြဖြစ်တဲ့ tension headache ပေါ့နော်သူကတော့အဖြစ်အများဆုံးပေါ့အခုဒီနေ့ပြောပြချင်တာကကြတော့ဒီခေါင်းတစ်ချမ်းကပ်ယောဂကျမတို့ migraine လို့ခေါ်တာပေါ့အဲ့ဒါကကြတော့ဒုတိယအဖြစ်အများဆုံးရိုးရိုးခေါင်းကပ်ယောဂအုပ်စုထဲမှာပါတဲ့ဟာပေါ့နော်အဲ့တော့ဒီခေါင်းတစ်ချမ်းကပ်ယောဂ migraine လို့ပြောလိုက်တဲ့အတွက်တခြားခေါင်းတစ်ချမ်းကပ်တဲ့တခြားခေါင်းကပ်ယောဂရိုးရိုးတွေလည်းရှိသေးတယ်အဲ့တော့ဒီနေ့ကိုကိုတော့ဒီဒုတိယအဖြစ်များဆုံးဒီ migraine ခေါင်းတစ်ချမ်းကပ်ယောဂါကိုပဲသူကအဖြစ်လည်းများတော့အဲ့ဒါလေးတွေကိုပဲနည်းနည်းလေးအသေးစိတ်လေးပေါ့အလိုပြောပြချင်ပါတယ်မိကုန်းတွေထဲမှာလည်းခေါင်းတစ်ချမ်းကပ်ကြနဲ့ပတ်သက်တဲ့မိကုန်းတွေလည်းအများကြီးရှိတာခေါင်းတစ်ချမ်းကပ်တယ်လို့စပြီးတော့ခေါ်လို့ခေါ်ရမယ့်အချိန်တွေပေါ့ဘယ်အချိန်မှာ migraine ဖြစ်ပြီလဲဆိုတော့ယောဂါလက္ခဏာတွေနဲ့ပတ်သက်တဲ့မိကုန်းလေးတွေပါပါတယ်ခင်ဗျအဲ့ဒါတော့ဟိုအဓိကသိတဲ့နယ်ဟာပေါ့နော်အဲ့တော့ဟို migraine ခေါင်းတစ်ချမ်းကပ်ယောဂါလို့အများစုကသိတယ်ဒါပေမဲ့တစ်ချမ်းကပ်ယောဂါလို့ပြောပေမဲ့လေခေါင်းတလုံးလုံးလဲကိုက်နိုင်နေပေါ့နော်အဲ့တော့ तू ကအဖြစ်များတဲ့တည်းမှာတော့ခုနက tension headache ပြီးရင်ဒုတိယအဖြစ်များဆုံးဖြစ်တယ်အဲ့တော့အဲ့မှာအများစုဖြစ်တတ်တဲ့ migraine လက္ခဏာတွေရှိတယ်ပေါ့အဲ့တော့ तू ကကိုက်လို့ရှိရင်နေရပေါ့နော်ကျမတို့လူနာတယောက်ခေါင်းကိုက်လို့လာတိုင်းမှာဘယ်နားမှာကိုက်လဲဆိုတဲ့ဟာကိုမေးဖို့အရေးကြီးတယ်အဲ့ခေါင်းတစ်ချမ်းကိုက်တဲ့လူတွေမှာဆိုလို့ရှိရင်ခေါင်းရဲ့အရှိတ်ဘက်နော်နောက်ဘေးဘက်နောက်မျက်စိနားတဝိုက်ပေါ့နော်အဲ့နားမှာကိုက်လေးရှိတယ်တချို့လူတွေမှာလည်းတစ်ခေါင်းလုံးကိုက်လေးရှိတယ်အဲ့တော့တချို့ကကြတော့တစ်ချမ်းမှာစတယ်ပြီးလို့ရှိတော့မှတစ်ခေါင်းလုံးကိုဟိုကိုက်သွားတာလည်းရှိတယ်ပေါ့အဲတချို့လူတွေမှာကြာရင်ညာဘက်ကြီးပဲအဖြစ်များတာရှိတယ်သို့တော့တစ်ခါတလေဘယ်ဘက်ဖြစ်ရင်လည်းဖြစ်တယ်နော်အဲ့တော့လူနာရီလာလို့ရှိရင်ဘယ်ဖြစ်လိုက်ညာဖြစ်လိုက်ဖြစ်တယ်နော်အဲ့လိုလည်းပြောတယ်အဲပြီးလို့ရှိရင်တစ်ခေါင်းလုံးလည်းကိုက်တဲ့လူရှိတယ်ပေါ့တစ်ဖက်မဟုတ်ဘဲနဲ့အဲ့တော့ခေါင်းတစ်ချမ်းကပ်ယောဂ migraine လို့ကျွန်တော်တို့သတ်မှတ်ပြီးမယ်တချို့လူနာမှာကြတော့တစ်ချမ်းနဲ့တစ်ခါမှမကိုက်ဘူးတဲ့လူတွေလည်းရှိတယ်အဲ့တော့ပြင်းထန်မှုကကြတော့ရှေ့မှာပြောခဲ့တဲ့ဖိစီးမှုကြောင့်ကိုက်တဲ့ tension headache နဲ့မတူတာကြတော့ तू ကအနည်းဆုံးတော့ moderate to severe ပေါ့နော်အလယ်အလတ်နဲ့ပြင်းထန်တဲ့အစစ်တိဖြစ်နိုင်တယ်အဲ့ဒါကြောင့်မို့လဲ तू ကtension headache ရဲ့စာလို့ရှိရင်ကျမတို့ဒီဆရာဝန်တွေစီကိုကုသမှုဟိုလာခံယူကြရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့အဲ့ပြင်းထန်တဲ့ဟာများတာအဲ့တော့တချို့ဆိုရင်ဘယ်လိုပြောလဲဆိုတော့အဲ့ထိုးကြိုက်တာအပြင်ပေါ့နော်ခေါင်းကိုတူတွေနဲ့ထုနေတယ်လို့မျိုးတဒုံဒုံထုတယ်လို့မျိုးပြီးလို့ရှိရင်တစ်ခါလေးကြာရင်ကိုယ့်ရဲ့နှလုံးခုန်တန်ကိုပြန်ကြားနေရတယ်ပေါ့နော်ဒီနှလုံးခုန်တန်အတိုင်းကိုဒုံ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 နဲ့အဲ့လိုမျိုးထိုးကြိုက်တယ်ဆိုပြီးတော့လေအဲဒီလက္ခဏာပြောကြလေးရှိတယ်တချို့ကပြောတယ်ခေါင်းလှုပ်လို့မရအောင်လှုပ်လိုက်လို့ရှိရင်ပိုပြီးဆိုးတယ်။နောက်အားကြောင့်ငိမ့်ငိမ့်လေးနေရတယ်လို့လည်းပြောတတ်ကြတယ်။သူကကြတော့မနဲ့လည်းဖြစ်နိုင်တယ်၊နေညအချိန်မီဖြစ်နိုင်တယ်။ဖြစ်လို့ရှိရင်လည်းဒီကြာတာကြတော့တစ်ခါလေ2နာရီလောက်ကနေပြီးတော့အဲ့နေတော့ဝက်လောက်ထိကိုကြာနိုင်တယ်။တချို့ဆိုရင်တရက်ကနေပြီးတော့ဒီ3ရက်လောက်ထိကိုကြာသွားနိုင်တာလည်းရှိတယ်။သူမှကြိုက်လို့ရှိရင်လည်းတချို့ကအန်ကျင်တယ်၊အစာမစားခြင်းမူအဲ့လိုဖြစ်တတ်တယ်။တချို့ကကြတော့အန်မှအန်တယ်အဲ့တော့တချို့လူနာတွေလည်းပြောတတ်တယ်အရန်ကိုအန်ဂျင်နဲ့ဘလို့မအောင်ထားလို့မရဘူးခေါင်းကအရန်ထိုးကြိုက်တဲ့
အန်လိုက်တယ်အန်လိုက်ပြီးရင်နည်းနည်းလေးတက်တာသွားတယ်လို့ရှိတတ်တယ်လို့လည်းတချို့ပြောတယ်နောက်တစ်ခုကသူ့ရဲ့ထူးခြားချက်ကဘာလဲဆိုတော့အဲ့ခေါင်းကိုက်တဲ့အချိန်ဆိုရင်အလင်းရောင်ကြည့်ရင်ပိုဆိုးတယ်အဲ့ကြောင့်မလို့သူတို့ကအဲ့အမှောင်ချထားတာဒါမလို့ရှိရင်အလင်းရောင်မများတဲ့အခန်းမှာနေရင်နည်းနည်းလေးပိုတက်တာတဲ့အတွက်သူတို့အဲ့လိုမျိုးနေကြတာရှိတယ်အတန်ဆူရင်ပိုဆိုးတဲ့အတွက်ကြောင့်မလို့သူတို့ကအတန်လုံတဲ့နေရာနဲ့နည်းနည်းမှောင်တဲ့နေရာလေးတွေမှာပဲငြိမ်ငြိမ်လေးနေကျင်တတ်တယ်ပေါ့နော်နောက်အစာမစားကျင်တာဖြစ်တယ်အဲ့တော့ဟိုအန်နာအန်ကျင်တာအပြင်ကိုအစာမစားကျင်ကိုအလိုချိန်ဆိုရင်လေနောက်တချို့ကြတော့ဗာလဲဆိုတော့အဲ့မျက်စီထဲမှာပေါ့နော်ဟိုအလင်းရောင်ဟိုအဆက်ကလေးတွေဟိုရှိနေတယ်လို့မျိုးဖြစ်နေတတ်တယ်နောက်တချို့ကြလေရင်လည်းအဲ့လိုဖြစ်တဲ့အချိန်မှာအဲ့နှာခေါင်းပိတ်တယ်လို့လို့နော်နှာစီးတယ်လို့လို့အဲ့လိုဖြစ်တယ်နောက်အဲ့ကြိုက်တဲ့အချိန်မှာဆိုရင်ဟိုကြောင်းသားလဲကြောင်းသားလျောက်ဒီအလုတ်လုတ်တဲ့လို့အလုတ်လုတ်အာယုံဆူဆိုင်လို့မြင်အောင်ငါတို့ကဒီအအောင်စူးဆိုင်လေးလေးပိုကြိုက်လေးလေးလည်းဖြစ်တတ်တယ်ပေါ့နော်အဲ့တော့အဲ့ဒါတွေကဒီအဖြစ်များတဲ့လက္ခဏာတွေမှာပါတာပေါ့အတချို့ကြရင်အဲ့လိုချိန်ကြရင်စီးသွားကျင်တယ်ခဏခဏဝင်းသွားကျင်တယ်လို့ဖြစ်တယ်ဘိုက်ထဲရပဲနားတလို့လို့တချို့ဆိုလို့ရှိရင်ဘယ်လိုပြောလဲဆိုတော့ဘိုက်နာလို့ခေါင်းကြိုက်တယ်ထင်တယ်လို့မျိုးတောင်အဖြစ်များဟိုထင်ကြတယ်ပေါ့နော်တချို့ကလေးတွေမှာဆိုလို့ရှိရင်သူကခေါင်းကြိုက်တာနဲ့အဓိကမဟုတ်ဘဲနဲ့အဲ့ချိန်ကြရင်အန်နာတကယ်ကတော့ migraine ပဲပေါ့နော်အဲ့လိုမျိုးဖြစ်တယ်နောက်အဲ့လိုဖြစ်တဲ့အခါမှာပြင်းထန်တဲ့အချက်မျိုးကြလို့ရှိရင်လူကချွေးစည်းတွေပြန်ပြီးတော့အရန်လာကျင်တာရောဒီကြိုက်တာကပြင်းထန်တဲ့အတွက်ကြောင့်မလို့အဖြူဖက်ဖြူရောပေါ့နော်ကြည့်လို့ရှင်အဲအကြောင်းမလို့ဟိုကတိနှိတ်လေးတွေပေါ့အဲတခါမှမကြိုက်ဘူးတဲ့အဲ့လိုမျိုးကြိုက်လို့ရှင်မိဘတွေကအရန်စိတ်ပူတယ်ဘာလို့လဲဆိုတော့ကလေးကငြိမ်သွားပြီးတဲ့အခါကျတော့အဲဒီဟိုဖြူဖက်ဖြူရောနဲ့ချွေးစည်းတွေပြန်အစာကျွေးရင်လည်းမစားပေါ့နော်နောက်တစ်ခါတလေဓာတ်တိုက်ကြိုက်တဲ့ရက်တွေဆိုရင်ခေါင်းကိုထိရင်လည်းနာတယ်လို့လို့နော်နောက်တစ်ခါဒီပူပူတယ်လို့လို့ချမ်းတယ်လို့လို့ပေါ့နော်ဒီအပူအေးအပြောင်းလဲကိုမခံနိုင်တယ်လို့မျိုးတွေလည်းလေအဲ့လက္ခဏာလေးတွေလည်းရှိတတ်ကြရတယ်ပေါ့နော်ဟုတ်ကဲ့လောကလက္ခဏာတွေကတော့အစုံမဲ့အများကြီးပဲဟုတ်တယ်ဟုတ်တယ်ဒီကလေးတွေမှာဖြစ်တဲ့ပုံစံတွေကိုလည်းမရှိသေးချာရှင်းပြပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါဟုတ်ကဲ့ဒီခေါင်းချမ်းကိုက်တဲ့ migraine မှာရောမဟိုရိုးရိုးခေါင်းကိုက်တလူမျိုးမျိုးစားတွေခွဲထားတဲ့ဟာတွေရောရှိလားမသိဘူးဟုတ်တယ်တခြားယောဂလက္ခဏာတွေဟိုနဲ့တွဲပြီးတော့ပေါ်လာတတ်တာမျိုးရှိလားမသိဘူးအဲ့တော့ဟို migraine ကကြတော့သူ့မှာပြန်ပြီးတော့ပေါ့နော်ဒီခေါင်းချမ်းကိုက်ယောဂ migraine နေနေဆိုရင်သူ့မှာဟိုပုံစံလက္ခဏာလေးတွေမတူတဲ့အတွက်ဟိုအများကြီးပြန်ပြီးတော့ဟိုခွဲလို့ရတယ်ပေါ့နော်ဒါပေမဲ့အသေးစိတ်လေးတွေပြောလို့ရှိရင်မမှတ်မိပဲနဲ့လေဟိုရှုပ်လဲရှုပ်သွားမှာဖြစ်တဲ့အတွက်အဲ့တော့ဟိုအဓိကထင်ရှားတဲ့ဒီလက္ခဏာလေးတွေကိုပြောပြကြင်တာပေါ့အဲ့တော့အဲ့ဒီထဲမှာမှာအဲတခါလေးဘာဖြစ်တတ်လဲဆိုလို့ရှိရင်ဒီခေါင်းတချမ်းကယောဂဖြစ်တဲ့လူတွေမှာတချို့မှာကြားလို့ရှိရင်ဒီမျက်စိအမြင်အာရုံပေါ့ဒီအမြင်အာရုံဒီပြောင်းလဲတဲ့ဟာလေးတွေနဲ့တွဲတတ်တယ်အဲ့ဒါကိုကျမတို့ကဘာခေါ်လဲဆိုလို့ရှိရင်အမြင်အာရုံပြောင်းလဲတာအပြင်တခြားလက္ခဏာလေးတွေပေါ့အဲ့ဒါကိုကျမတို့ကရှေ့ပြေးလက္ခဏာသို့မဟုတ်အစပြိုးလက္ခဏာခေါ်တယ်ပေါ့နော်အဲ့တော့အင်္ဂလိပ်လိုမှာကျတော့ကျမတို့က oral လို့ခေါ်တယ်အဲ့တော့ migraine with aura migraine without aura အဲ့လိုမျိုးရှိတာပေါ့အဲ့တော့ aura ဆိုတဲ့ဟာမှာဒါဆို aura လက္ခဏာတွေကဘာလဲအဲ့တော့အဲ့ဒါလေးတွေသိထားခြင်းအပြင်ဘာအကျိုးရှိလဲဆိုတဲ့အခါကျတော့ဒီရုပ်တရက်ပေါ့နော်ဒီ aura လက္ခဏာပေါ်လို့ရှိရင်အဲ့ဒါလေးတွေကတခါလေးကျရင်မျက်စိရုပ်တရက်ဟိုကွယ်သွားသလိုเนาะအဲတချို့ကြလို့ရှိရင်လက်ခြေတစ်ဖက်ဟိုအားနည်းသလိုဖြစ်သွားတဲ့အခါကျတော့အဲ့လေဖြတ်လေဖြန်းဟာနဲ့လည်းမှားနိုင်တယ်အထူးသဖြင့်လူလက်ပိုင်းနေဆိုရင်အဲမလဲဆိုရုပ်တရက်ကြီးအဲ့လိုဖြစ်သွားတော့လေအဲ့တော့အဲ့ဒါကတော့တကယ်က migraine ဆိုလို့ရှိရင်သူ့မှာအာတချို့လူနာတွေမှာဒီရှေ့ပြေးလက္ခဏာလေးတွေရှိတတ်တယ်အဲ့တော့မျက်စိနဲ့ပတ်သက်လို့အမြင်အောင်နဲ့ပတ်သက်လို့ဖြစ်တတ်တဲ့ရှေ့ပြေးလက္ခဏာလေးတွေကဘာလဲဆိုရင် तू ကမျက်စိမှာဖြစ်လို့ရှိရင် तू ကမျက်စိတစ်ဖက်ထဲမှာပဲဖြစ်များပုံလေးတွေမှာပြတယ်လို့ပဲပေါ့နော်အဲ့လိုဖြစ်လို့ရှိလို့ရှိရင်ဟိုလျှက်စိလက်တယ်လို့မျိုးပေါ့နော်အလင်းရောင်တန်းတွေပေါ်တယ်လို့ဖြစ်တယ်အဲတချို့ကြလို့ရှိရင် zigzag line တွေလိုမျိုးပေါ့နော်ဒေါက်တန်း line တွေပေါ်တယ်နောက်မြင်ကွင်းကကျင်းသွားတယ်လို့မျိုးပေါ့နော်ဘေးဘီကိုမမြင်မဲနဲ့ဒီကျင်းတယ်လို့ဖြစ်သွားလို့ဖြစ်တယ်တချို့ကြလို့ရှိရင်ဝါးတယ်လို့တစ်ဖက်ပေါ့နော်အဲ့ခါကျရင် तू ကအဲ့ချိန်ကျရင်မျက်စိတစ်ဖက်ကမမြင်ရတော့ဟိုပြန်ပုတ်ကြည့်မျက်မှန်ချွတ်ကြည့်အဲ့ခါကျရင်တစ်ဖက်ကိုဟိုကောင်းကောင်းမမြင်ရတယ်လို့ဖြစ်တော့အဲဒါပထမဆုံးအချိန်ခံစားရတဲ့လူကြတော့ရုပ်တရက်မျက်လုံးဘာဖြစ်သွားလဲအဲဆိုပြီးတော့စိတ်ပူတာပေါ့နော်နောက်သူတို့ကျောင်းသားတွေဆိုလဲလို့ပဲစာဖတ်ရင်အဲစာမှာတဝက်ကဟိုမြင်မနေဘူးပေါ့နော်စာမျက်နှာပြင်ကလည်းလဲနေတယ်လို့ဖြစ်တယ်နောက်ရုပ်တရားလှုပ်နေတယ်လို့ဖြစ်တယ်ပေါ့အဲအဲ့ဒါလေးတွေဖြစ်ပြီးတော့မကြဘူးပြီးလို့ရှိရင်အဲ့ကြတော့မှခုနပြောတဲ့ခေါင်းအရန်ကြိုက်လာတဲ့ဟာကိုတချို့ဖြစ်ကြတယ်အဲ့တော့အဲ့ဒါကြောင့်မလို့ကျမတို့က aura လို့ခေါ်တာပေါ့အဲ့တော့ဒီရှေ့ပြေးလက္ခဏာအစပြုလက္ခဏာဖြစ်ပြီးလို့ရှိရင်เนาะအဲ့ဒီခေါင်းကြိုက်တဲ့ဟာကိုဖြစ်လာကြတယ်ပေါ့အဲ့တော့ဒီမျက်စိဒီအမြင်အာရုံနဲ့လာတဲ့ aura ရှိတယ်လို့မျိုးပဲတခြားအမြင်အာရုံမဟုတ်တဲ့တခြားရှေ့ပြေးလက္ခဏာလေးလည်းရှိတယ်အဲ့ဒါကြတော့ဗာလဲဆိုလို့ရှိရင်တချို့ကကြတော့ဒီလက်မောင်းကနေပြီးတော့ဒီမျက်နှာနှာခမ်းရှာပေါ့เนาะတဝက်အဲဒီထုံကျင်တယ်လို့မျိုးဖြစ်လာတယ်အဲပြီးလို့ရှိရင်တချို့ကအဲ6လောက်ထိဖြစ်နိုင်တယ်အဲ့ခါကျတော့တို့ကဘယ်လိုပြောလဲဆိုတဲ့အခါကျတော့ဒီ level ပေါ့
ဒီ level နေမှာပါဒီခေါင်းကိုက်လို့ရှိရင်လည်းအဲ့တချမ်းတည် level နေမှာပါတချမ်းဖြစ်တယ်ခြေထောက်တစ်ဖက်လက်တစ်ဖက်မျက်နှာတစ်ဖက်မှာထုံကျင်တာတို့လေးသလိုလိုမျိုးဖြစ်သွားတာတို့ဖြစ်တဲ့အခါကျတော့အဲ့ဒါကြောင့်လေဖြတ်လေဖြန်းနဲ့ရုပ်တရက်မှားနိုင်တယ်ပေါ့နော်အဲ့တော့တချို့လူနာမှာဆိုရင်ဘယ်လောက်ထိဖြစ်လဲဆိုတော့ဟိုစကားပြောလို့မရတယ်လို့စကားလုံးရှာမရတယ်လို့ဖြစ်တတ်တာတွေရှိတယ်နောက်တချို့ကကြတော့ခေါင်းလဲကိုက်လဲကိုက်တယ်နောက်ချက်ချက်လဲမူးတယ်ပေါ့နော်နောက်တချို့ကနားထဲမှာတစ်ဖက်ဥတယ်လို့လို့နော်အဲ့လိုဖြစ်တာမျိုးတွေလည်းရှိတယ်အဲ့တော့အဲ့ဒီ oral လက္ခဏာတွေကအများစုကတော့အဲ့မိနစ်အနည်းငယ်ကနေပြီးတော့တချို့ဆိုရင်တနာရီလောက်ထိကြာနိုင်တယ်ပေါ့နော်ဒီလိုရှေ့ပြေးလက္ခဏာနဲ့အတူဒီခေါင်းကိုက်တာတွဲဖြစ်တဲ့အခါမှာအဲ့ဒါကြောင့်မလို့ကျမတို့ကအဲ့မှာတချို့ကဘာနဲ့မှားလဲဆိုလို့ရှိရင်ဒီ level တစ်ဖက်ပေါ့နော်ဒီခေါင်းတစ်ဖက်ရဲ့ဒီ level နေရဲ့လက်တွေရဲ့အရန်အဲ့မှာဟိုနာကျင်တာဖြစ်တော့တချို့ကကြတော့အသက်55 66မှာဒီ migraine ထားလို့ဒီဟာတွေဟိုတင်းပြီးတော့အရန်ကြိုက်တဲ့အခါကျတော့ဘာနဲ့သူတို့မှားတက်လဲဆို level ကြီးပေါက်တက်တယ်ဆိုပြီးတော့လေအဲ့တော့အဲ့လိုဟိုခေါင်းကလည်းခဏခဏပြန်ကြိုက်တယ်ကြိုက်တိုင်းမှာခုနပြောတဲ့လက္ခဏာတွေခံစားရတယ်ဆိုလို့ရှိရင်သူတို့ရဲ့ယောဂရာဇဝင်ကုသမှုပေးဖို့မေးလိုက်တဲ့အခါကျရင်အဲရှေ့မှာတော့ကြိုက်ဖူးတယ်အလားတူဖြစ်ဖူးတယ်လို့ပြောရင်ကဲအဲ့ဒါဆိုလို့ရှိရင်အဲဘာယောဂလို့ဟိုပြောလဲလို့ပြောလို့ရှိရင်သူတို့ကជីပေါင်းတက်တယ်ဆိုပြီးတော့လေအဲ့ဒါမှားတက်ကြတယ်ပေါ့နော်ဘာဖြစ်လဲဆိုတော့11ကတအားနာတယ်လို့ဖြစ်တယ်ဟုတ်တယ်အဲ့တော့ဟိုဒီအရွယ်က16 18ဆိုတော့ជីပေါင်းတက်တဲ့အရွယ်မဟုတ်ဘူးလေတချို့အသက်30လဲဒါជីပေါင်းတက်ရမယ့်အရွယ်မဟုတ်ជីပေါင်းဆိုတာဟာအသက်ကြီးမှဖြစ်တာជីလေးပေါင်းလေးပေါ့နော်ကျမတို့တော့ဟိုရည်စရာပြောတယ်ဟိုជីပေါင်းကိုရရက်နဲ့ပေါင်းရမှာလို့ဟိုရပင်းနဲ့မဟုတ်ဘဲနဲ့ဘာလဲဆိုတော့အသက်ကြီးလေးလေးများလာလေးလေးဆိုတဲ့အခါကျတော့အဲ့တော့အဲ့လိုလက္ခဏာတွေလဲမှားနိုင်တယ်နောက်အသက်နည်းနည်းကြီးမှလဲလေ migraine ကဟိုနည်းနည်းကြီးမှလည်းဖြစ်နိုင်တယ်ငငယ်ဖြစ်တယ်နောက်ဟိုသူကဟိုအရှင်းပြောက်သွားတယ်မရှိဘူးကိုက်လိုက်တတ်တာလိုက်ဆိုတဲ့အခါကျအထူးသဖြင့်အမျိုးသမီးတွေဆိုရင်ဒီသွေးဆုံးကနီးတဝိုက်တို့သွေးဆုံးပြီးကစားတို့မှလည်းကိုက်နိုင်တော့အဲ့ဒီရွယ်ကြတော့အသက်ကနည်းနည်းကြီးပြီးအဲသွေးတိုးတို့စီဂျိုးတို့အဲ့လိုအခန့်လေးရှိတဲ့လူကြတော့ migraine လက္ခဏာတချမ်းနေခုနလိုမျိုးဖြစ်ရင်အဲလေဖြတ်သွားပြီလားမသိဘူးဆိုပြီးတော့လေအဲနောက်ဒီလူလက်ပိုင်းတချို့လည်းအဲ့လိုပေါ့ဟိုသွေးတိုးလေးနည်းနည်းလေးရှိတော့အဲ့မှာအဲဒီလိုမျိုးလာတတ်ကြတယ်အဲ့တော့ကျမတို့ကုသတဲ့ဆရာဝန်နေနေနဲ့ဒီလိုမျိုးလက္ခဏာသည်ပြီးရင်လာကိုယ်စီရောက်ပြီဆိုရင်လက္ခဏာမရှိတော့ဘူးအဲ့ခါကျတော့ဒီ migraine နဲ့လေဖြန်းကျင်တာနဲ့ဟာဘာလားဆိုတဲ့ဟာကိုလေဖြန်းလေဖြတ်ခြင်းဆိုလို့ရှိရင်ကုသမှုမှာအရေးကြီးတာဆိုတဲ့အခါကျတော့အဲ့ဒါကြောင့်မလို့ကျမတို့ကြီးစုပေးတဲ့ဆရာဝန်နေနေနဲ့လည်းဒါကိုအထူးတက်လဲဟုတ်တယ်ဟိုမပေါ့ဆပဲနဲ့လေခွဲခြားဖို့လိုပါတယ်အဲ့ဒါလေဟုတ်ကဲ့မအရှင်းပြသွားတဲ့ဒီရှေ့ပြေးလက္ခဏာအကြောင်းကြီးကတကယ်ကိုဒါတမဖို့တမရှိပါတယ်ဒီလက္ခဏာတွေကိုကိုကကြိုသိတာရင်တော့လေဒါကိုကခေါင်းချမ်းကြိုက်တာလားလေဖြတ်တာလားလေဖြန်းတာလားဟိုနာလို့ကြီးပေါင်းလားဆိုပြီးတော့ဒါခွဲခြားပြီးတော့လေကိုယ်ကလည်းသိနိုင်တာပေါ့။ဟိုနားလည်သွားတာပေါ့နော်။ဒီခေါင်းတစ်ချမ်းကိုက်တဲ့ရောဂါပေါ့နော်။ migraine ကဘာကြောင့်များဖြစ်ရတာလဲမသိဘူးခင်ဗျာ။မိခုနေရလည်းမိသားစုတွေမှာပါလို့။အဲ့ဒါလည်းဟုတ်တယ်။လူနာတွေလာရင်ဘာဖြစ်လို့လဲဆိုတော့အဲ့ဒါကြီးကိုပြန်မဖြစ်ချင်ဘူးပေါ့နော်။နောက်ခဏခဏလည်းပြန်ဖြစ်တယ်ပေါ့။အဲ့လိုမျိုးဆိုရင်သူတို့မိရဲ့ဘာဖြစ်လို့ဖြစ်တာလဲအဲ့ဒီအတွက်ကပေါ့နော်။အဲ့တော့သူတို့သုတေသနဒီတွေးရှိချက်တွေကတော့ခြုံပြောလိုက်လို့ရှိရင်တော့သူကဒီခေါင်းကိုက်ရောဂါကိုခံစားရတဲ့ဒီမတိုင်ငင်လေးမှဆိုရင်အုံနောက်ထဲမှာရှိတဲ့သွေးကြောလေးတွေကဟို trigger လို့ခေါ်တဲ့သူ့ကိုလှုံ့ဆော်တဲ့အကြောင်းတစ်ခုခုလေးရှိသွားရင်သူကအဲ့ထဲမှာထွက်တဲ့ chemical စီပေါ့နော်ဓာတုပစ္စည်းလေးတွေကပြောင်းသွားတယ်အဲ့ခါကျသွေးကြောလေးတွေကိုကျင်းတယ်လို့ဖြစ်သွားစေတယ်ပြီးတော့ပြန်ပြီးကျယ်လာတဲ့အခါမှာအဲ့ဒီကျယ်လာတဲ့ပြန်ကျယ်တဲ့အဆင့်ရောက်ရင်ခေါင်းကထိုးခွဲမတက်ကြိုက်တဲ့ဟာကိုလူနာတွေကခံစားရတာပေါ့နော်အဲ့တော့သူတို့ကအဲ့ဒီအပိုင်းလိုက်လေးတွေကိုပြန်ပြီးတော့သုတေသနလေ့လာတဲ့အခါကျတော့အဲ့ဒီအချိန်မှာအဥမာထားလိုက်ပါတော့ဒီဟိုလှုံ့ဆော်စေတဲ့အကြောင်းရင်းမှာဥမာတချို့ကအစာတောက်ပေါ့နော်ဒီတချို့ကအစာတောက်တချို့ကကြတော့ရာသီဥတုအပြောင်းလဲနောက်အေးအေးပြတ်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးဒီလှုပ်ဆော်ချက်လေးတွေဖြစ်သွားရင်ခဏဒီအုံနောက်ထဲမှာပျက်စီးချောင်းဖွဲ့စည်းမှုမှာသူကဒီဆက်သွယ်မှုစနစ်ကိုထိန်းချုပ်တဲ့ chemical C reaction တွေကပွက်လာတဲ့အခါမှာခေါင်းကိုက်တဲ့ဟာခုနပြောတဲ့အမြင်အာရုံပြောင်းလဲတာဟိုဖြစ်လာတယ်လို့သူတို့ကယူဆတယ်အဲ့တချို့မှာကြတော့မျိုးရိုးလိုက်တတ်တယ်ပေါ့နော်ဥမာအဖေမှာခေါင်းကိုက်ဒီ migraine ရှိလို့ရှိရင်သားသမီးတွေထဲမှာလည်း migraine ရှိနိုင်တာဖြစ်နိုင်တယ်ပေါ့အဲ့တော့အခုနောက်ပိုင်းသူတို့တွေးရှိချက်ကလေးကတော့ဒီ calcitonin genePeptide ပေါ့နော်အဲ့တော့ CGRP လို့ဒါအတူကောက်ခေါ်တဲ့ဓာတုပစ္စည်းနဲ့ဆက်ဆက်တာကိုသူတို့တွေ့လာတဲ့အတွက်ကြောင့်မလို့အခုနောက်ပိုင်းဆိုရင်ဒီနောက်ပိုင်းဒီ5နှစ်မှာ migraine ကုသမှုကပို့ပြီးတော့ဟိုဆေးအသစ်တွေကိုတွေးရှိပြီးတော့ထိထိရပါဘူးလေပို့ပြီးကုလာနိုင်ပြီပေါ့နော်ဟုတ်ကဲ့ပါမဒါ migraine ဘာကြောင့်ဖြစ်လဲခေါင်းချမ်းကြိုက်တာဘာကြောင့်ဖြစ်လဲဆိုတဲ့အကြောင်းအရာတွေပေါ့နော်ဒီခေါင်းချမ်းကြိုက်တဲ့ migraine ဆိုတဲ့ရောဂါကိုလှုံ့ဆော်စေတဲ့အကြောင်းအရာလေးကိုလည်းရှင်းပြပေးပါဦးဟုတ်ကဲ့
အဲ့ဒီကို့မှာခေါင်းကယောဂါဖြစ်တဲ့အခါမှာဘယ်အကြောင်းချက်တွေကလှုံ့ဆော်တာလဲဆိုတဲ့ဟာလေးသိထားဖို့ကအရင်အရေးကြီးတယ်ပေါ့နော်တချို့ကအစာတောက်ပေါ့အစာတောက်ဆိုတာမှာဒီအစီအစိတ်များတဲ့အစာတောက်ဒီစားတာတခါလေး cheese ဆို chocolate တို့ကျမတို့စီမှာတော့အုံးလို့ပေါ့နော်နောက်ကတချို့အစာတောက်ပေါ့ဒီ seasoning ဒီအစာတောက်ပြင်ဆင်တာမှာထည့်တဲ့အဲဒီဟိုဟာတာရမင်းတက်ပါတဲ့အစာတောက်ပေါ့လေနော်ဒီကမီကယ်တွေကိုတော့ခေါင်းရှုပ်ခံပြင်းပန်းစရာမလိုပါဘူးအဲ့တော့ထုတ်ပြောလိုက်ရင်တော့ဒီအစာတောက်တွေကြောင့်ဟိုဒီမိုင်ဂရိန်းဟိုထနိုင်တယ်နောက်ကအစာတောက်အချိန်မှန်မစားတာပေါ့နော်အဲ့ခါကျတော့သွေးထဲမှာအချို့တက်ကြာတာများသွားလို့ရှိရင်လည်းအဲ့ဒါလည်းလှုပ်ဆော်ခြင်းတစ်ခုပဲနောက်အခုခေတ်ကတော့ဟိုကျမတို့ဂျင်သွားတဲ့ခေတ်ပေါ့လေနော်အဲ့တော့ weight တွေထိန်းကြတယ် weight ချကြတယ်အဲ့လိုမျိုးအခါမှာလည်းလူငယ်လူလတ်ပိုင်းလေးတွေလာကြတယ်ဘာလဲဆိုတဲ့ခါကျခေါင်းတွေအရန်ကိုက်ပြီးတော့မိုင်ဂရိန်းထပြီးတော့လာတယ်အဲ့တော့မေးလိုက်လို့ရှိရင်သူက trainer နဲ့ weight ကိုသူတို့ချတဲ့အခါမှာဟိုမြန်မြန်ကျကျင်တဲ့အခါကျတော့အတင်းတွန်းလောက်တာပေါ့လေအဲ့လိုမျိုးဖြစ်တယ်။နောက်တချို့လူတွေမှာကျတော့အရက်ပေါ့နောက်တစ်ခါ wine เนาะ alcohol ပါတော့အဲ့ဒါလေးတွေကသွေးကြောလေးတွေကိုကျယ်စီတဲ့အာနိသင်ရှိတဲ့အခါကျတော့အဲ့ဒါဟိုဥမာညအဒင်နာပြီးရင်နောက်နေ့မှာအဲ migraine ထတယ်ပေါ့เนาะအဲ့တော့ဒီအစားတောက်ပေါ့เนาะအဲနောက်နံပါတ်2ကကျတော့ဒီပတ်ဝန်းကျင်ပေါ့အဲ့အဲ့ဒါလည်းအရေးကြီးတယ်အငွေတွေများတာเนาะနောက်တစ်ခုကအရန်ကိုဒီဟိုလေတုညံ့ညံ့တဲ့ဟာဥမာတစ်ခါလေကြားလို့ရှိရင်ဒီအနီးနားမှာအမိုက်တွေမြှို့တာဖြစ်ဖြစ်ဒါမှမဟုတ်ရင်ပလတ်စတစ်စက္ကူနှံညှော်နှံဖြစ်ဖြစ်အဲ့လိုမျိုးပေါ့เนาะအဲ့တော့အလင်းရောင်စူးစူးဒါမှမဟုတ်ရင် disco light တွေလိုမျိုးเนาะအဲ့တချို့ဆိုလို့ရှိရင်ညဘက်ဥမာ club သွားပြီးလို့ရှိရင် migraine ထပြီးတော့နောက်ရက်ကိုလာတယ်ဘာဖြစ်လဲဆိုတော့အကြောင်းနှစ်ချက်ပေါ့အဲကျွန်မနောက်ဟိုတစ်ချက်မှပြောမယ့်ဟာခုနဒီအလင်းရောင်တွေကဖြတ်ခနဲဖြတ်ခနဲပေါ့เนาะဒီလိုမျိုးဟာနောက်တစ်ခါကျတော့ဒီ night club တွေသွားပြီဆိုလို့ရှိရင်တခါတလေဖြစ်တတ်တာအရက်လေးလဲတောက်နေတာရှိတယ်နောက်တစ်ခါကျတော့အေးအေးပြတ်တယ်ပေါ့ညပြန်လာနောက်ကြတယ်เนาะအဲ့လိုမျိုးလေးတွေပေါ့နောက်အတန်ပေါ့အတန်เนาะဒီမှာဟို drum တန်တွေပါဒီ music အတန်တွေဒီစူးစူးညံ့ညံ့ဒါဖြစ်မယ်အဲ့တော့ဒီပတ်ဝန်းကျင်ဒီနောက်ပူချင်းအေးချင်းပေါ့တချို့ကကျတော့အရန်အေးတဲ့ချိန်ဆိုရင် migraine ပို့ထားတယ်အဲ့တချို့ကကျတော့ပူတဲ့ချိန်ဆိုရင် migraine ထားတယ်ဥပမာပြောလို့ရှိရင်ကျမဒီ migraine ရှိတဲ့လူပါအဲ့ခါကျကျမတို့ကတော့ရာသီဥတုပူရင် migraine တအားထလွယ်ပါတယ်เนาะအဲ့တော့ကျမ migraine ကိုထုတ်ဆော်စေတဲ့အကြောင်းနေနဲ့ကျမအမှတ်ထားရတာပေါ့နောက်တစ်ခါကျတော့စိတ်ပိုင်းဆိုင်ရာခံစားမှုပေါ့เนาะအဲ့တော့ကိုပင်မန်းတလို့စိတ်ပင်မန်းတဲ့အခါမှာလဲဒီစိတ်ဖိစီးမှုကြောင့်ဖြစ်တဲ့ခေါင်းကပ်ယောဂါလို့ပဲ migraine ကလည်းဒီ stress ပေါ့အဲ့တော့ physical and mental stress ပေါ့အဲ့ဒါကြောင့်လဲသူကလှုံ့ဆော်စေတယ်အဲ့တော့တချို့စိတ်တက်ကြတာစိတ်တူတာစိတ်ပူပင်တာဒေါသထွက်တာဒီအလုပ်အယံများပြီးတော့မနိုင်မနှင်းစိတ်ပင်ပန်းတာအဲ့ဒါတွေကလည်း migraine ကိုလှုံ့ဆော်စေတယ်နောက်ဆေးတချို့ကလည်း migraine ကိုလှုံ့ဆော်စေတယ်အဲ့မှာတော့အမျိုးသမီးလေးတွေတတိတားဖို့အတွက်တားဆက်ချဖို့အတွက်တာဝရတဲ့ဟော်မုန်းဆေးတွေကလည်းmigraine ကိုထားစေတယ်ဘာဖြစ်လို့လဲဆိုတော့ပုံမှန်အဖြစ်ညှိနှိုင်းရတဲ့ဒီ estrogen နဲ့ progesterone လို့ခေါ်တဲ့ hormone လေးတွေက balance မဖြစ်ဘူးပေါ့เนาะအဲနောက်တစ်ခုကတချို့အိပ်ပျော်ဖို့အတွက်သုံးတဲ့အိပ်ဆေးတချို့ကလည်းတချို့လူနာတွေအတွက်ကတော့ဒါ migraine ကိုဖြစ်စေတတ်တယ်မျိုးသမီးတွေမှာပေါ့ခုနပြောသလို migraine ရဲ့အမျိုးအစားတွေမှာတချို့ကဒီရာသီပေါ်တဲ့အချိန်ပေါ့ရာသီသွေးပေါ်တဲ့အချိန်မှာ migraine ထတယ်နော်အဲနောက်တချို့ကသွေးဆုံးတဲ့အချိန်မှာ migraine ပို့ထတာရှိတယ်နောက်အိပ်ချိန်တွေပေါ့ခဏခဏအပြောင်းလဲပေါ့ဥမာဒီနေ့ကတော့ assignment ရှိလို့ကျောင်းသားလေးတွေဖြစ်တတ်တယ်စာမွေးနင်းရင်လေ assignment ရှိတော့ည7:00နာရီအထိလုပ်လိုက်တယ်အဲ့တော့နောက်နေ့ကျတော့တခါစောစော class တက်ဖို့အတွက်ကို6:00နာရီ8:00နာရီထားဆိုအဲ့ချိန်က4:00နာရီ5:00နာရီပဲဖြစ်သွားရောနောက်စာမွေးနင်းတဲ့အချိန်ပေါ့နော်တချို့ကကျတော့ရုပ်ရှင်ကြည့်ရင်လည်း game ဆော်ရင်လည်းပေါ့အခုခေတ်က game kit ဆိုတော့လေလာကြတယ်အမေတွေကအဲ့ဆိုပြောရောအာဟိုခေါင်းကိုက်မှာပေါ့ဆံမ game ကအရန်ဆော်တာဟိုအာညလုံးပေါက်ဆော်တာအဲ့ဘလို့ဘာညာပေါ့နော်အဲ့ခါကျတော့ तू ကဘာဖြစ်သွားအဲ့ချိန်ကအေးရင်မဝတာအပြင်ဟိုအဲ့ तू ကဒီနေ့အတွက်ကိုညလုံးပေါက်ဂိမ်းဆော်လိုက်တယ်ပြီးတော့နှိကင်းဘက်ကိုအိတ်တယ်အဲနောက်ရကြတော့တခါအဲ့လိုမျိုးတွေပေါ့အဲ့တော့အိတ်ချိန်ကဟိုညော့သွားရင်လည်းမရဘူးအိတ်ရေးပြင်ဥမာကျမဆိုအိတ်ရေးပြက်တာနဲ့နည်းနည်းအိတ်ရေးပြက်တာနဲ့သိတာခေါင်းကိုက်ကောမိုင်ဂရိန်းထားအောင်ပေါ့နော်အဲ့တော့တချို့ကကျတော့အိတ်ရေးတော့ဝတယ်ဒါပေမဲ့အိတ်ချိန်ကနေညအဲ့လိုပြောင်းနေလို့ရှိရင်လေအဲအဲ့ဒါဆိုလို့ရှိရင်လည်းဒါကဒီလှုံ့ဆော်တဲ့အကြောင်းရင်းနေပေါ့နော်ရှိတယ်ပေါ့ဟုတ်တယ်ပါအဲ့တော့ယောဂလက္ခဏာတွေဒီရှေ့ပြီးယောဂလက္ခဏာပုံစံတွေလည်းမှအာရှင်းလင်းပြောကြွားရပါတော့เนาะအဲ့တော့ဒီခေါင်းတစ်ချက်ကြိုက်တဲ့ယောဂါမှာလူရှိပြီးလက္ခဏာတွေနဲ့အဲနှိုင်းရှင်ပြီးတော့ကုသဖို့အတွက်နီးလန်းနေပေါ့အမှကျွန်တော်တို့ရှင်းပြပေးပါဦးဟုတ်ကဲ့ migraine ကိုဘယ်လိုကုသလဲပေါ့နော်ဟိုကုသလဲဆိုတာမှာအဲ့မှာအဓိကအဖြစ်ကတော့ဟိုမှတ်စေချင်တာနှစ်ချက်ပေါ့ဒီ migraine ရဲ့သဘောကတော့အများစုကသူကကျွန်တော်တို့ episodic migraine ပေါ့နော်သူကကြိုက်တယ်အဲခုနလိုမျိုးလှုံ့ဆော်တဲ့အကြောင်းရင်းလေးရှိတယ်ကြိုက်တယ်ပြီးလို့ရှိရင်ပြန်သက်သာသွားတယ်ပြီးရင်တစ်ခါပြန်ကြိုက်တယ်ပေါ့နော်အဲ့မှာကြိုက်တာအစိတ်အကျဲတော့กว่าတယ်ပေါ့ဘယ်လောက်ခဏခဏဖြစ်တယ်လဲနော်အပြင်းထန်တာကဘယ်လောက်ပြင်းထန်တယ်လဲသူ့ရဲ့အကြောင်းသားဆိုလဲအကြောင်းသားအလုပ်လုပ်တဲ့လူဆိုလဲအလုပ်လွယ်အင်ရှင်မဆိုလဲအင်ရှင်မလေးကနေတဲ့
ူဝလောက်ရတဲ့အလုပ်တွေကိုထိခိုက်မှုဘယ်လောက်ရှိတယ်လဲပုံမှန်မူတည်တယ်ပေါ့နော်ဘယ်လောက်ပြင်းပြင်းထန်ထန်ဖြစ်တဲ့အတွက်ဆေးသွားထိုးရတယ်လဲဆေးတွေကိုက်ခဲပြောက်ဆေးတွေဘယ်လောက်တောက်ရတယ်လဲပေါ့နော်အဲ့တော့ကျမတို့ကကာကွယ်ကုသတဲ့အခါမှာအဓိကကျမတို့ပေးတဲ့ဆေးနှမျိုးဆိုပြီးတော့ပေါ့နှမျိုးဆိုတာမှာဒီအုပ်စုကြီးပေါ့နော်အဲ့ဒါပါလဲဆိုတော့ဒီခဏခဏကိုက်တဲ့လူကိုကိုက်တာကိုကျဲသွားအောင်လို့ကျမတို့ကနေပြီးတော့ဟိုကာကွယ်ဖို့အတွက်ပေးတဲ့ကုသမှုရဲ့နောက်တစ်ခုကကိုက်နေတဲ့အချိန်မှာမြန်မြန်လေးတက်တာသွားဖို့အတွက် rapid relief ရအောင်ပေးတဲ့ကုသမှုဆိုပြီးတော့ဟိုနှစ်မျိုးသိစေချင်ပါတယ်အဲ့တော့အခုကိုက်နေတဲ့အန်နဲ့เนาะဒီပြင်းပြင်းထန်ထန်ကိုက်တယ်ဒါအတွက်ကိုကြတော့ကျမတို့ကခေါင်းကိုက်တက်တာအောင်ပေါ့မြန်မြန်တက်တာသွားအောင်လို့ဒီဆေးတွေပေးရတယ်ပေါ့เนาะအဲ့ဒါကလည်းပြင်းထန်မှုရကျမတို့ထိုးဆေးဖြစ်ရင်ဖြစ်မယ်တောက်ဆေးဖြစ်ရင်ဖြစ်မယ်အဲ့တော့ပေးနိုင်တဲ့ဆေးလေးတွေကတော့ဒါကြာဘူးနာဝအနေနဲ့ကျမပြောပြခြင်းနဲ့အဲ့ဒါတော့ဗာလဲဆိုအကိုက်ခဲပြောက်ဆေးတွေကပါရာစီတမောတို့เนาะနောက်တခြားအကိုက်ခဲပြောက်ဆေးနည်းနည်းလေးတစ်ဆင့်ပြင်းထန်တာဖြစ်တဲ့ aspirin တို့ ibuprofen တို့ diclofenac တို့ပေါ့เนาะအဲ့တော့အဲ့အကိုက်ခဲပြောက်ဆေးလေးတွေပေးလို့ရတယ်သိပ်ပြင်းထန်ရင်ထိုးဆေးပေးလို့ရတယ်နောက်တစ်ခုကဒါမဲ့အဲ့ဒါတွေဒီအစာရင်ပေါ်မှာဘေးထွက်ဆိုးကျိုးရှိနိုင်တဲ့အတွက်ဆေးလေးတွေတောက်လို့ရှင်တော့အစာစားပြီးတောက်တဲ့နေဆိုတာဒါတော့အများစုလည်းသိပါတယ်လေလူနာရီလာလို့ရှင်လည်းသူတို့ကိုယ်တိုင်ကပြောတယ်ဟိုဆေးပေးလိုက်ပြီဆိုရင်ကျမမှာကျွန်တော်မှာအစာရင်ရှိတဲ့ဆရာမပေါ့နော်သူတို့သတိပေးကြပါတယ်အဲ့တော့ဒီအကိုက်ခဲပြောက်ဆေးတွေနဲ့ကုလို့ရတယ်နောက်တစ်ခုကသူတို့ကမူးတယ်လေခုနပြောသူတို့အဲ့တော့ဒီမူးတဲ့ခါကျတော့တခါဘာနဲ့မှားတက်လဲဆိုတော့ခုနကလက္ခဏာပြောရင်းနဲ့မှာကျမထပ်ဖြည့်ပြောချင်တာသူကတခါလေးကျအယုတ်တွေကလှုပ်နေတယ်လို့လဲနေတယ်လို့ပေါ့နော်မူးတယ်မူးတဲ့ခါကျတော့ကျမတို့ဒီအရက်ထဲမှာအများစုကတော့မူးပြီဆိုရင်ကြီးပောင်းပေါ့နော်အဲ့ခါကျတော့ဒီတကယ်ကတော့ migraine ကြောင့်မူးလဲမူးနေတာအဲ့ဒါကြားလို့ရှိရင်သူတို့ကတော့ကြီးပောင်းကြောင့်မူးတယ်ဆိုပြီးတော့တခါဟိုအထင်မှားတာပေါ့နော်ဟိုနောက်လေဘင်းနာတဲ့ကိစ္စလိုပဲပေါ့လေဘင်းတချမ်းနာတော့အဲ့ဒါကြီးပောင်းကြောင့်ပေါ့ဒီမူးလို့ရှိရင်လည်းဒါကြီးပောင်းကြောင့်ခြားခြားလဲမူးတယ်လို့ထင်အဲ migraine မှာအဲ့လိုမူးတာနဲ့တွဲတဲ့လူတွေအန်တက်တဲ့လူတွေမှာတော့ကျမတို့အမူးသက်တာဈေးအန်သက်တာဈေးလေးတွေသုံးလို့ရတယ်အဲနောက်တစ်ခုကဒီ migraine မှာခုနပြောတဲ့ဒီဓာတ်ပစ္စည်းလေးတွေထွက်တယ်ပေါ့ထွက်တဲ့ခါကျတော့အဲ့ဒီဓာတ်ပစ္စည်းလေးတွေအတွက်ကိုကျမတို့ကပြန်ပြီးတော့ဟိုဟာ counter လုပ်မဲ့ triptan ဆိုတဲ့ဆေးတွေเนาะအဲအဲ့ဒါလေးတွေပေးလို့ရတယ်အဲ့ဒီဆေးတွေမှာတောက်ဆေးရှိတယ်ထိုးဆေးရှိတယ်နော်အဲ့ဒါလေးတွေကမြ мян လေးဒီကြိုက်တာကိုတတ်တာသွားစေတယ်အဲ့တော့ခုနကဒီစပြီးကြိုက်လာပြီးနော်ဟို oral ရှိတဲ့လူရှေ့ပြေးလက္ခဏာရှိတဲ့လူဆိုစပြီးတော့ဒီမျက်လုံးထဲမှာအလင်းရောင်လေးတွေဒီလိုဖြစ်လာပြီးဩသို့မဟုတ်တမျိုးတမျိုးဖြစ်လာပြီးဆိုကြတဲ့ကသူကအဲ့ဆေးကိုတောက်လိုက်လို့ရှိရင်သူကဗာလဲဆိုတာမြ мян ဟိုခုနကပြင်းထန်တဲ့အဆင့်ထိမရောက်သွားဘူးပေါ့အဲ့တော့လွယ်အောင်ပြောလို့ရှိရင်တော့ဒီနာရာမှာကျမတို့ကဆယ်မှတ်ပေးတယ်ဆိုလို့ရှိရင်စပြီးဖြစ်တဲ့ဒီ၃မှတ်၄မှတ်ဒီလောက်ပြင်စကြတဲ့ကသူတောက်လိုက်လို့ရှိရင်သူက86လောက်ထိကိုမတက်သွားတော့ဘောနော်အဲ့တော့ဒီ triptan ဆေးတွေကဈေးကွက်မှာလည်းရတယ်။နောက်သုံးလို့လည်းကောင်းပါတယ်။ဘေးထွက်ဆိုးကျိုးလည်းနဲတဲ့အထက်မှာပါပါတယ်။အဲတချို့ကတော့အဲ့ဘေးထွက်ဆိုးကျိုးနေနဲ့ရင်ပူသလိုဖြစ်တယ်ဒါကကြိုက်တာတော့ချက်ချင်းပဲတက်တာသွားတာမြန်တယ်အဲစိတ်ထဲမှာဒီရင်ပူသလိုတင်းသလိုအဲတချို့ကကြတော့အဲ့တောက်ပြီးရင်မျက်နှာလေးတွေရဲသလိုလိုအဲ့အိတ်ချင်တယ်နည်းနည်းလေးခေါင်းမူးတယ်အာခံချောက်တယ်အဲ့လိုလေးတော့တချို့ဖြစ်တတ်ကြတယ်ပေါ့နော်တချို့ကတော့အဲ့ yes ဘေးထွက်ဆိုးကျိုးမကြိုက်ဘူးမကြိုက်တဲ့အတွက်ရိုးရိုးကြိုက်ခဲပြောက်ဆေးပဲတောက်မယ်ဆိုတာလည်းရှိတာပေါ့ဒါမဲ့ဒီ triptan ဆေးနဲ့ပတ်သက်လို့ကတော့နည်းနည်းသတိပေးချင်တာခုနဟိုရှေ့တပိုင်းမှာတော့ပြောသလိုပဲပေါ့နော်အဲကျွန်တော်တော့ကြိုက်တာဒါလေးဆရာဝန်ကပေးလိုက်တယ်အဲ့တော့အဲ့ဒါတတ်တာသွားတယ်ဆိုပြီးတော့သူတို့သွားပေးမေးလိုက်တဲ့လူကဘာဖြစ်တယ်လဲဆိုတော့ triptan ဆေးကိုတောက်မယ်ဆိုရင်သူကသွေးတိုးလို့နှလုံးသွေးကြောကြောချင်းယောဂရှိတဲ့လူမဖြစ်ရအောင်လေဖြတ်ထားတဲ့သူမှမသုံးရအောင်အဲ့တော့အခါကျတော့သူ့တော့ကခေါင်းကိုက်တယ်ကိုလည်းခေါင်းကိုက်တာပုံစံအတူတူပဲဆိုပြီးပေးမိတတ်တာလေးရှိတယ်အဲ့ဒါကြောင့်မလို့အဲတရားရောက်ကကိုယ်ညွှန်တယ်ဆိုလို့ရှိရင်လည်းတိတိကျကျဒီဆေးရဲ့ကောင်းကျိုးကပါဆိုးကျိုးကပါဘာအတွက်သုံးတယ်ဆိုတာလေးကိုကျမကသတိချက်စီခြင်းနဲ့ပေါ့နော်ဆိုရင်တော့ဟုတ်ကဲ့အကောင်းဆုံးကတော့ဒီကျွမ်းသားလေဆရာဝန်နဲ့တိုင်ပင်ပြတ်တပြီးတော့မှဒီဆေးတွေကိုတောက်တာတော့အကောင်းဆုံးဖြစ်မှာဟုတ်ပါတယ်ခုဆိုရင်ယောဂလက္ခဏာတွေလည်းကိုကသိနေပြီဟုတ်ကဲ့ဆိုရင်ဒါဆရာဝန်နဲ့ကိုပြတ်သိနေပြီဆိုတဲ့ဟာအချက်လက္ခဏာတွေကိုကသုံးသပ်နိုင်မယ်ဆိုလို့ရှိရင်တော့ဒါဆရာဝန်တွေကိုပြပြီးတော့ဒီချာကုတဖို့လိုအပ်တယ်ဒီယောဂလို့ကျွန်တော်တို့ယူဆပါတယ်ဟုတ်ကဲ့ဟောခုနကဟိုပြောသွားတဲ့ဟာကကြတော့ဒီကုသမှုမှာဟိုဖြစ်တဲ့အချိန်ဟိုဟာတောက်ရတဲ့ဆေးပေါ့နော်နောက်တစ်ခါကြတော့ခဏခဏဖြစ်တတ်တာပြန်ပြန်ဖြစ်တယ်ခုနလှုပ်ဆော်တိုင်းအဲ့ဒါကြလို့ရှင်နောက်တစ်ပိုင်းရကြတော့ဗာလဲဆိုတော့ကျမတို့ကခုနဖြစ်တဲ့အချိန်မှာတောက်တဲ့ဆေးပြင်ခဏခဏဖြစ်တဲ့လူကိုကြရင်โอเคโหอลุบแยกตาอ๋อเนาะอะรอสาเจ้าท้าဆိုလဲสาမဖတ်နိုင်ဘူးအဲ့လိုမျိုးတွေဖြစ်တယ်အထူးဖြင့်စာမွေးနေ stress များတော့ပိုကြိုက်တယ်ပိုကြိုက်တော့ခေါင်းကပိုကြိုက်ခေါင်းကပိုကြိုက်တော့အာယုံကစူးဆိုင်လို့မရအာယုံစူးဆိုင်လို့မရတော့စိတ်ညစ်နောက်အေးအေးပြတ်တာတွေရှိတာอ๋อเนาะအဲ့တော့
အဲဒီလိုမျိုးခဏခဏကြိုက်တဲ့လူတွေမှာဆိုရင်လည်းကျမတို့တုံးလို့ရတဲ့ဆေးလေးတွေရှိတယ်အဲ့တော့ခြုံပြောလိုက်လို့ရှိရင်တော့အဲဒီကာကွယ်တဲ့ဆေးတွေဟုတ်တယ်ကာကွယ်တဲ့ဆေးတွေထဲမှာဆိုရင်ဘီတာဘလော့ကာလို့ပါတဲ့အုပ်စုလေးတွေပါတယ်ဒါကတော့ကြာဘူးနာဝဖြစ်ဖို့ပါဒီတဲရဟာတွေကိုကြည့်ပြီးတော့ဟိုကိုယ့်ဘက်ကိုစမ်းကူတာဖို့တော့မဟုတ်ဘူးပေါ့နော်နောက်ကျမတို့ဘာကြောင့်ဒီအကြောင်းလေးထည့်ပြောလဲဆိုတဲ့အခါကျတော့ကျမတို့ဒီ migraine လူနာတွေလာတဲ့အခါကျလို့ရှင်ဆေးလေးတွေပေးလိုက်တယ်တတ်နိုင်သလောက်တော့ရှင်းပြလိုက်ပေးမယ်ဒါပေမဲ့အကုန်လုံးလူနာကတော့ဘယ်မှတ်မိပါမလဲเนาะအဲ့ခါကျရင်ကျမတို့ပေးတဲ့ဆေးတွေမှာကာကွယ်မဲ့ဆေးတွေမှာဆိုလို့ရှင်အဲဒီခုနပြောတဲ့ beta blocker ပေါ့เนาะအဲ့ဒါကျရင်တို့ကကျမတို့ကအဲ့ဒါသွေးချဆေးအနေနဲ့အသုံးပြုကြတဲ့ဆေးလေးတွေလည်းပါတယ်အဲ့တော့တို့ကဒါကြီးကသွေးချဆေးထင်ပြီးတော့အဲတယောက်ကပြောလိုက်ဒါကဘာဆေးလဲခေါင်းကိုက်လို့သွားပြတာဆိုသွေးချဆေးထင်ပြီးတော့ကာကွယ်တဲ့အာနိသင်ဘယ်လိုရှိဆိုတာမသိတဲ့အတွက်တို့နောက်တစ်ခေါက်လာရင်မတောက်ခဲ့ဘူးမတက်တာဆိုရင်ပြန်မေးလိုက်အဲအဲ့ဒါသွေးကြစေမလားကျွန်တော်ကျမကသွေးပအောင်ဘိုးတဲကရော့တတ်တယ်ဩသူမဟုတ်သွေးရောယောဂါမရှိလို့မတောက်ဘူးပေါ့နော်နောက်နံပါတ်2ဆေးတစ်မျိုးအမှတ်မှားကြတာပါလဲဆိုရင်ကျမတို့ကဒီ imitriptyline ပေါ့နော်ဒီစိတ်ကြယောဂါမှာတုံးတဲ့အဲဆေးပေါ့သို့တော်စိတ်ကြယောဂါမှာတုံးတဲ့ဆေးဆိုတော့လည်းပဲတကယ်ကတော့ဒီဆေးကိုကျမတို့တုံးတဲ့ဟာအများကြီးရှိပါတယ်အဲ့တော့ဒီစိတ်ကြတဲ့ဟာမှာတုံးတာအပြင် migraine မှာသူကကုသမှုမှာအယံကိုကာကွယ်တဲ့အထက်မှာအာနိသင်ကောင်းတဲ့ဆေးဖြစ်တယ်ဘေးထွက်ဆိုးကျိုးလည်းအတိုင်းအတာတစ်ခုထိတော်တော်နည်းတဲ့ဆေးဖြစ်တယ်ပေါ့နော်အဲပြီးလို့ရှိရင်သူ့ကိုဥမာလေဖြတ်ပြီးတော့အုံနှောက်အောင်ကျော်ဒီနာကျင်တဲ့လူတွေမှာလည်းတုံးလို့ရတယ်အဲ့တော့တုံးနိုင်တဲ့မျိုးစားတွေကအများကြီးဆိုတော့ကျမတို့ကဒီ migraine လူနာခဏခဏကြိုက်လို့အလုပ်ပြတ်ကင်ပြတ်ပေါ့နော်သူမှခန်းစားရတဲ့လူနာမှာကာကွယ်ဖို့အတွက်ပေးလို့အဲ့ဒီဆေးကိုပေးလိုက်လို့ရှင်တခါလေကျမတို့ရှင်းပြလိုက်တဲ့ဟာကိုနားမလည်လိုက်တဲ့အခါမှာသူကအဲ့ဒါကအိတ်ဆေးစိတ်ကြဆေးဆိုတော့အိတ်နိုင်နဲ့အိတ်ဆေးမလိုတဲ့အတွက်တခါမတောက်လိုက်တာမျိုးဖြစ်သွားတာပေါ့နော်နောက်တချို့အမူးသက်သာဆေးလေးတွေနောက်တချို့အတက်ယောဂါမှာသုံးတဲ့ဆေးပေါ့နော်အဲ့ဒါ migraine ရဲ့ကာကွယ်မှုတွေမှာသူတို့ရဲ့သူတေသနာတွေကအရန်ကောင်းတဲ့အတွက်ကြောင့်မလို့အဲကျမတို့တွေသုံးကြတယ်အဲ့ဒီခါကြလို့ရှိရင်ကျမတို့ကဆေးပေးလိုက်တဲ့ဆေးတိုင်းရဲ့ကောင်းကျိုးဆိုးကျိုးပေါ့နော်ဆောင်ရမယ့်ဆောင်ရမယ့်ဟာတော့ရှင်းပြရတာပေါ့အဲ့ဒါမှတန်လျင်ဒီလူနာတိုင်းကအဲဒီဆေးသုံးလို့ရတယ်ဆိုပေမဲ့အမျိုးသားလားအမျိုးသမီးလားကိုဝင်ဟိုယူမဲ့လူလားဆိုတဲ့ဟာတွေကိုလည်းစဉ်းစားပြီးတော့မှဟိုပေးတဲ့လူကဆေးပေးရအောင်เนาะဘာလို့လဲဆေးတွေရဲ့အဲကောင်းကျိုးတွေလည်းရှိတယ်ကိုမလိုချင်တဲ့ဆိုးကျိုးတွေလည်းရှိတာမို့လို့လေဟုတ်ကဲ့အဲ့တော့ဒီကောင်းဝယ်တဲ့ဆေးတွေကိုပေးချိန်မှာစပြီးတော့တောင်းတင်လေဘလို့လူတွေမှာပို့ပြီးတော့ဒီကာဝယ်တဲ့ဈေးတွေကိုတောင်းတင်လေဆိုတာနေလဲပြောပြမှာဟုတ်ကဲ့အဲ့တော့ဟိုဥမာတချို့ကကြတော့လေနှစ်လသုံးလနေမှာတစ်ခေါက်လောက်ဖြစ်တယ်ဖြစ်ရင်တရက်ခွဲနှစ်ရက်လောက်ပဲပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ကျမတို့ကကာကွယ်ဈေးတုံးကြမလို့ဘူးပေါ့ဘာလို့လဲဆိုတော့အကြိုက်တချို့ကြရင်တစ်နှစ်လုံးမှာတစ်ခေါက်လောက်ပဲဖြစ်တယ်အဲ့ဒါဆိုရင် तू ကဖြစ်မှတောက်တဲ့ဈေးလေးခုနအကိုက်ခဲပြောက်ဈေးနဲ့ဒီဟိုတုံးရတဲ့ triptan လိုမျိုးဈေးအုပ်စုပေါ့နော်ထိန်းတဲ့ဟိုဖြစ်တဲ့ခਿੱတထိန်းတဲ့ဈေးကိုတုံးရတာပေါ့အဲ့တော့ခုနမောင်လေးမေးတဲ့ကာကွယ်တဲ့ဆေးကြတော့တလောက်အ ਨੇ ဆုံးပေါ့နှစ်ခါသုံးခါနဲ့အထက်ပြင်းပြင်းထန်ထန်ကြိုက်တယ်အဲ့လိုပြင်းပြင်းထန်ကြိုက်တော့အလုံးမလုံးနိုင်ဘူးအဲနောက်တစ်ခါကျတော့ကြိုက်တဲ့အချိန်ကြီးကတော့မများပေမဲ့တချို့ကကျတော့ဥမာတလလုံးနေမှနှစ်ရက်လောက်ပဲကြိုက်တယ်အဲ့နှစ်ရက်ကလုံးဝကိုတခါတည်းဟိုအော့အန်မထနိုင်အဲမျက်စိမဖွင့်နိုင်ဘာမှမလုပ်နိုင်လောက်ဇက်တိုက်ပြင်းပြင်းထန်ထန်ဖြစ်တယ်အဲ့လိုလူမျိုးတွေနော်နောက်တစ်ခါကျတော့တချို့ကအကိုက်ခဲပြောက်ဆေးကမတည့်တာတွေအဆိုင်ဆိုးလွန်းလို့တောက်လို့မရတာတွေနောက် triptan ဆိုတဲ့ခုနပြောတဲ့ဆေးဒီနှလုံးသွေးကြောချင်းတို့သွေးရိုးလို့ရှိတဲ့အတွက်တောက်လို့အဆင်မပြေတဲ့လူတွေကြတော့သူကကရင်ထိမ့်မဲ့ဆေးကသုံးလို့ကအဆင်မပြေတော့အဲ့ဒါဆိုရင်ကာကွယ်တဲ့ဆေးသုံးရတယ်ပေါ့နော်နောက်ဟိုအမျိုးသမီးလေးတွေမှာကြတော့ဗာလဲဆိုလို့ရှိရင်ဒီရာသီပေါ်တဲ့အချိန်မှာပဲသူကတခြားအချိန်မဖြစ်ဘူးရာသီပေါ်ပြီဆိုရင် migraine ထပြီအဲ့ဒါကျမတို့က menstrual migraine လို့ခေါ်တယ်ဆိုတော့အဲ့လိုလူနာမျိုးတွေဆိုရင်လည်းကျမတို့ကဒီရာသီမပေါ်ခင်နဲ့ကအဲ့တော့သူကဒီဆေးကိုနေ့တိုင်းပေါ့နော်ဒီကာကွယ်တဲ့ဆေးကိုတောက်နေတဲ့အတွက်ဒီရာသီပေါ်တဲ့ဒီ3ရက်4ရက်မှာဟိုပြင်းပြင်းထန်ထန်ကြိုက်တဲ့ဟာကိုကာကွယ်သွားနိုင်တာပေါ့အဲ့တော့အဲ့လိုလူတွေအတွက်ဆိုရင်တော့ကျမတို့ကအဲ migraine ကာကွယ်တဲ့ဆေးတွေကိုသုံးလို့ရပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ပါခုလိုမျိုးဒီကျွန်တော်တို့ခေါင်းချမ်းကြိုက်တဲ့ယောဂ migraine နဲ့ပတ်သက်ပြီးတော့ယောဂလက္ခဏာတွေရောကုသမှုတွေရောကာဝင်မှုနည်းလမ်းတွေကိုပါတိကျရှင်းပြပေးတဲ့အမောင်လေးကျေးဇူးများပြုပါတယ်ဟုတ်ကဲ့ဟုတ်အဲ့တော့အဲ့မှာတစ်ခုလေးပေါ့နော်ကျမဟိုထပ်ဖြည့်ပြောချင်တာကကြတော့လေအဲ့တော့ဒီခုနကအထူးသဖြင့်ကျမတို့လူလတ်ပိုင်းတွေဖြစ်တာလူလတ်ပိုင်းတွေဖြစ်တော့ဒီအမျိုးသမီးလေးတွေပေါ့နော်အဲ့တော့အဲ့မှာဟိုအိမ်တော်မပြုတ်သေးဘူးပြုတ်မဲ့အစီအစဉ်ရှိတယ်เนาะဒီလပိုင်းလောက်ပေါ့เนาะအဲ့ခါကျတော့ဒီ migraine ခဏခဏကြိုက်တတ်တယ်အဲ့တော့သူတို့ဒီဟိုအိမ်တော်ပြုတ်ပြီးရင်ခလေးချက်ချင်းယူမဲ့အစီအစဉ်ရှိတဲ့လူတွေရှိတယ်။ဩတချို့ကျတော့ခလေးတားဖို့ဟာခလေးတားဆေးတွေကဟိုခုနပြောပြသလိုပဲဟို migraine ကိုပိုဖြစ်စေတယ်ဆိုတော့ reproductive age ပေါ့เนาะဒီ
ဟိုကလေးမွေးဖွားနိုင်တဲ့အသက်ရွယ်အပိုင်းခြားထဲမှာရှိတဲ့မျိုးသမီးလေးတွေလာရင်ကျမတို့ကုသမှုဘက်အနေနဲ့ပေါ့ကျမတို့ဂရုစိုက်ရတာလေးကိုပြောပြချင်တာပါเนาะကျမတို့ဘက်ကဂရုစိုက်ရတယ်ဆိုပေမဲ့ဒီခေါင်းကိုက်မိုင်ဂရိန်းယောဂကိုခံစားနေရတဲ့လူကလည်းကိုယ့်ကိုပေးတဲ့ဆေးရဲ့ဒီဆိုးကြိုးကောင်းကြိုးနဲ့ဘာဖြစ်လို့ပေးလဲဘာဖြစ်လို့မပေးလဲသိစေချင်တာပေါ့เนาะတတိထားရတဲ့အချက်ကလေးတိတ်လည်းအရေးကြီးတော့လေကျမဟိုင်းလိုက်လုပ်ပြီးရောပြောပြချင်ပါတယ်အဲ့ဒါပါလဲဆိုတော့ဒီခုနကကျမပြောခဲ့တဲ့အတက်ကြစီတချို့ပေါ့နော်အဲ့တော့ကျမတို့ migraine မှာတိတ်ကောင်းတယ်သုံးရတယ်သုံးရမယ်ကျမတို့ဗာမေးရလဲဆိုတဲ့အခါကျတော့ခလေးတားထားတာရှိသလားဘာလဲဆိုခလေးရနိုင်ခြေရှိလားပေါ့နော်အဲ့တော့ခလေးရနိုင်ခြေရှိလားခလေးရနိုင်ခြေရှိတယ်ဆိုရင်ကျမတို့ကမေးရမယ်ဘလိုနည်းနဲ့တားထားသလဲအဲတားထားတဲ့ဟာတေကြတယ်ဆိုရင်ကျမတို့က migraine အတွက်ကာကွယ်ဖို့အတွက်ပေးတဲ့ဆေးတဲ့မှာခလေးအမေမှာတော့ဘာမှဖြစ်ဘူးနော်အဲဒီခလေးမှာဘာလဲဆိုတော့ဒီအထူးသဖြင့်ကိုဝင်နုစင်မှာမသိဘဲနဲ့တောက်မိလို့ရှင်နှခမ်းခွဲအာခံခွဲအောင်ကျော်ယောဂတွေဖြစ်တတ်တယ်အဲ့တော့အဲ့ဒါကကျမတို့ကုသမှုဘက်ကပေးတဲ့လူတွေကတိတ်ကိုအရေးကြီးတော့အဲ့ဒီဆေးကိုပေးကနေတိုင်းမှာအထူးသဖြင့်အမျိုးသမီးခေါင်းကပ်ယောဂဝေဒနာသည်လာရင်အမြင်မေးရတယ်ဟိုခလေးဘလို့တားထားလဲတားဆက်သေးချာချာထားလားနော်အဲပြီးလို့ရှင်တကယ်လို့ तू ကဥမာဟိုခလေးမอยู่သေးဘူးနော်အဲ့ဒါကြောင့်မလို့သုံးလို့ရတယ်ခလေးလည်းတားထားတယ်ဒါပေမဲ့ကျမတို့ကမှားတယ်ကလေးယူတော့မယ်ဆိုရင်ဆေးကိုဘလောက်ထိကြိုပြီးဖြတ်ရမယ်ပြီးတော့မှကလေးကိုဘယ်တော့ယူရမယ်ပေါ့ဒါကတော့အိမ်ထောင်ရှိပြီးသားလူအတွက်အိမ်ထောင်မပြုတ်သေးသောသူအတွက်ဆိုရင်အခုကတော့အိမ်ထောင်မပြုတ်သေးဘူးနောက်6လမှ3လမှအိမ်ထောင်ပြုတ်မယ်ဆိုရင် migraine ကလည်းအရန်ထနေတော့ဆေးသုံးရမယ်ဆိုရင်နောက်3လ6လမှအိမ်ထောင်မပြုတ်ခင်စကြ plan ဘယ်လိုလုပ်ရမလဲအဲ့ဒါတိတ်အရေးကြီးပါတယ်အဲ့တော့အဲ့အချက်ကလေးကိုလည်းကျမကလေဒီအခုဒီခေါင်းကပ်ယောဂအကြောင်းပြောရင်းနဲ့အဲ highlight လုပ်ချင်တယ်နောက်အချက်ကလေးတစ်ခု highlight လုပ်ချင်တာကြတော့ဒီခေါင်းတချမ်းကိုက်ခေါင်းတချမ်းကိုက်ပေါ့နော်လက္ခဏာလေးတွေကအခုပြောတယ်ကိုက်တယ်တချမ်းကိုက်တယ်အန်နေမျက်စိကြည့်လို့မကောင်းဘူးအဲအဲ့လိုပြောတိုင်းကျမတို့ကဘာလဲဆိုတော့migraine ဖြစ်ချင်မှဖြစ်တာအဲ့တော့အလားတူဟာလေးတွေပေါ့နော်အဲ့တော့နောက်တစ်ပိုင်းမှာကျမတို့ဆက်ပြီးတော့ဟိုပြောပြခြင်းသေးတယ်ပေါ့အဲ့တော့အဲ့ဒါဆိုလို့ရှိရင်ဗျကုသမှုကမတူဘူးအဲ့ခါကျတော့ခုနမောင်လေးပြောသလိုပဲဟိုဒီအထူးသဖြင့်ပထမဆုံးအနေနဲ့ကိုက်ဖူးတဲ့လူအတွက်ကတော့အဲဒီဆရာမင်းစီမှာဟိုကုသမှုခံယူဖို့အတွက်ကိုယောဂါကဗာလဲ migraine ဟုတ်သလားအဲဆိုတဲ့ဟာသိဖို့လိုတယ်ဘာလို့လဲဆိုတော့ဒီပထမဆုံးအနေနဲ့ကိုင် migraine မဟုတ်ဘဲတခြားဟာဖြစ်ခဲ့သူအန္တရာယ်ဖြစ်သွားနိုင်တယ်လေနောက်တစ်ခုက migraine ရဲ့သဘောကဘာလဲဆိုတော့ဟိုခုနပြောသလိုဖြစ်လိုက်ကောင်းလိုက်ဆိုပေမဲ့တစ်ခါတလေ chronic migraine ဆိုတာရှိတယ်။ तू ကကိုက်ရင်ကိုက်ရင်နဲ့ဇက်တိုက်ဖြစ်သွားတဲ့အခါကြလို့ရှင်တေချာကုသမှုမယူရင်အဲလူနာအတွက်မှာဆိုးကျိုးတွေရှိတယ်လေကုသမှုကဒီလိုယူရမယ်အဲဒီ chronic ဖြစ်သွားတဲ့ဟာမျိုးအတွက်ကိုကာကွယ်ဖို့အတွက်ပေါ့။နှုတ်မွင့်ဆေးတွေအများကြီးတောက်ရတယ်။အဲ့ဒါမတန်ဘူးပေါ့နော်။နောက်တတိယချက်ကလေးပြောပြချင်တာကကြတော့အများစုကကျမတို့တွေဟိုကျမကလည်း migraine ခဏခဏကြိုက်တတ်တဲ့လူဆိုတော့ခေါင်းကြိုက်တာကြီးကအဆင်မပြေဘူးလေနော်။ဟိုအာယုံစူးစိုက်လို့မရဘူး။ကိုယ်လှုပ်ချင်တယ်လို့ခေါင်းကြီးကရှင်းရှင်းလင်းလင်းမရှိဘူး။ဆိုတော့ဘာလို့မဆို focus မရဘူး။အဲ့တော့ဟိုစိတ်ညစ်တာပေါ့။အဲ့တော့ဘာဖြစ်ချင်တော့ပျောက်ချင်တာပေါ့။အဲ့ပျောက်ချင်တဲ့အခါကျတော့အဲ့တော့ဘာဖြစ်တတ်လဲဆိုရင်ဒီခေါင်းကပ်ယောဂရဲ့အကြောင်းကိုတေးသေးချာချာသဘောသဘာဝကိုမသိထားရင်သူကထင်တာခေါင်းကပ်တယ်ဆရာဝန်စီကိုကုသမှုယူတယ်ဆေးကုရင်ပြောက်သွားမှာပေါ့ဒါမဲ့မပြောက်ပြန်ပေါ်တာပေါ့နော်အဲ့တော့ဒီဆရာဝန်နဲ့ပြတယ်ဆေးပလေးပေးလိုက်တယ်အဲ့တော့ဒီအတိုင်းတာတစ်ခုတည်းတက်တာသွားမယ်ပြီးရင်သူ့ဘာသူဟိုပြန်တက်တာနေမယ်အော်နောက်တစ်ခါလုံးစော်တဲ့အကြောင်းရင်းရှိရင်ပြန်ကြိုက်တယ်ပြန်ဖြစ်တော့အဲ့ကြမပြောက်ဘူးပေါ့မပြောက်တော့တခါနောက်ဆံဝင်တယောက်မှာအရင်တစ်ခေါက်ကပြန်ပေါ်တယ်ပေါ့သူတို့အခေါ်ခေါင်းကပ်ယောဂပြန်ပေါ်တယ်မပြောက်ဘူးဆိုတော့အဲ့တော့ကျမတို့စီလိုက်မေးကြည့်လိုက်လို့ရှိရင်သူတို့ကအဲ့ခေါင်းဟိုဆံဝင်နေအများကြီးလဲဟိုအထူးကူရောရိုးရိုးရောပြထားပြီးပြီးအုံနာအောင်ရောဆံဝင်လဲစုံပြီးအဲဗာလဲဆိုတော့မပြောက်ဘူးပေါ့နော်အဲ့တော့မပြောက်တော့ဘာဖြစ်လာလဲကြာလာတော့အဲကျမခေါင်းကပ်ကြတာ9နှစ်လောက်ရှိပြီကြိုက်လိုက်တက်တာဟိုအမြင့်ပြတ်မပြောက်ဘူးအဲသူတို့ထင်တာအမြင့်ပြတ်မပြောက်ဘူးပေါ့သူကအဲ့တော့ကျမကတော့လူနာတွေအဲ့ခါကြရင်ဟိုနားလဲအောင်သူတို့ပြောပြရတယ်ဒါက migraine ခေါင်းတချမ်းကိုက်ယောဂါဒါကအပီးမပြောက်ဘူးเนาะအဲ့တော့ကျမကသူတို့ပြောတယ်အဲ့ဒါမသိမပြောက်ယောဂါပေါ့เนาะစိတ်ညစ်အောင်ပြောတာတော့မဟုတ်ဘူးလို့အဲဟိုကုနေတဲ့လူမှလည်းဒီခေါင်းကပ်ယောဂါရှိတယ်ဘလို့ထိန်ရမယ်ဆိုတာနားလည်အောင်ကိုကိုယောဂကိုဟိုပေါ့နော်ဟိုပြင်းထန်မှုလျောက်တိထားရမယ်နောက်တစ်ချက်ကကြတော့ပျောက်ဖို့အတွက်ကိုဟိုဟာကုသမှုမရှာနဲ့အခုထိတော့လုံးဝ migraine အမြင့်ပြတ်ပျောက်တဲ့ဆေးဆိုတာမရှိသေးဘူးထိန်လို့ရတဲ့ဆေးတော့ရှိတယ်အဲ့ဒါကိုဘယ်လူနာမှာဘလို့ထိန်မလဲဆိုတဲ့ဟာကိုပဲဆရာဝန်နဲ့ကိုယ့်ရဲ့ကြိုက်တဲ့ပြင်းထန်မှုနဲ့အကျင့်ရေးပေါ်မူတည်ပြီးဟိုဟာလုပ်ပါအ
အဲ့တော့မပြောက်မှာတော့သိကြတယ်လို့ကျွန်မကတော့အဲ့လိုသူတို့နားလည်လွယ်အောင်ပြောရတယ်အဲ့တော့မှတာလင်းသူကအဲသူ့ကိုပေးထားတဲ့ဈေးကတော့ဘာဖြစ်လို့ပေးတယ်လဲအဲဖြစ်မှတောက်မဲ့ဈေးကတအုပ်စုအဲပြန်မဖြစ်အောင်လို့ထိန်းတဲ့ဈေးကိုအဲ့ဒီဈေးကိုအဲမှန်မှန်လေးတောက်မှတာလင်းကြိုက်တာတွေကျဲသွားပြီးတော့ဘယ်ကာလအတိုင်းတာတစ်ခုကြီးဆိုရင်ဈေးလေးကိုရလိုက်လို့ရမလဲဖြတ်ထားလို့ရပါတယ်ဥမာတချို့ကဒီခဏခဏကြိုက်တော့တောက်ရတယ်ကျမတို့ခုနပြောတဲ့ကာကွယ်ရေးဈေးတွေပေးတယ်ဒါပေမဲ့အဲ့ဒါကသူတို့မေးတယ်ဆမအဲ့ဒါဆိုတသက်လုံးကြီးတောက်သွားရောမှာလားဆမပြောတော့ခေါင်းကြိုက်မိုင်ဂရိန်းကမပြောက်ဘူးဆိုအမဟုတ်ဘူးဟိုဒီကာကွယ်ရေးဈေးတွေကလည်းကျမတို့သူ့လအပိုင်းခြားဒီလူနာရဲ့ဖြစ်တဲ့အပေါ်မူတည်ပြီးပေးတယ်ပေးပေမဲ့ဖြတ်ထားလို့ရတယ်ဒီခါလေးအကြာကြီးပဲသူကသူရော့ရင်ရော့နဲ့နှစ်ချီပြီးတော့လေဒီခါလေးပြန်ပေါ်တဲ့အခါပြန်တောက်ရမယ်ဆိုတော့အဲ့ဒီရဲ့ဒီ migraine နဲ့ပတ်သက်လို့ထူးခြားချက်ကလေးပေါ့နော်ဟိုပေါ်လိုက်ပြောက်လိုက်ဆိုတဲ့ဟာအမြင့်မပြတ်တာကိုစိတ်မညင်းနဲ့အများကြီးဒီဆေးကောင်းဝါးကောင်းနေနဲ့ထိန်းလို့ရတယ်ဆိုတာလေးပေါ့နော်အဲ့တော့ဒီနေ့အစီအစဉ်နေနဲ့တော့အဲ့ဒါလေးကိုကျွန်မကဟိုဟာမျှဝေချင်ပါလေရှင်ဟုတ်ကဲ့ Okay အားလုံးပဲဒီနေ့ပြောကြသွားတဲ့ခေါင်းချမ်းကြိုက်တဲ့ယောဂ migraine နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ယောဂလက္ခဏာတွေကုသမဲ့နည်းလမ်းတွေကာကွယ်ရမဲ့နည်းလမ်းတွေကိုလည်းအားလုံးမှတ်သားသိရှိရမယ်လို့ယူဆပါတယ်ဒါအပြင်နောက်တစ်ပတ်မှာလည်းကျွန်တော်တို့ခေါင်းကြိုက်ယောဂအမျိုးအစားနောက်မျိုးအစားအကြောင်းကိုလည်းထပ်မံပြောကြားပြမှာဖြစ်တဲ့အတွက်အားလုံးပဲစောင့်မျှော်ကြည့်ရှုပေးကြပါအောင်လို့ပြောကြားနေပါတယ်ကြည့်ရှုပေးကြတဲ့သူအားလုံးကိုကျေးဇူးအများကြီးတင်ရှိပါခင်ဗျာကျေးဇူးတင်ပါတယ်ရှင် CFM Caring for Wellbeing